بسم الله الرحمن الرحيم. Assalamu alaikum. Alum Minglava, General Rooms and Reflection Program, and if you're in Josovare, General Rooms and Reflection Program, Lima, so you know, General IBA, Mabatia Chesi Dine, General Rooms and Atri Jonio, Sharing Lobinye, Program Libet Chapare, Dinity Program, Lia, General IBA, Bonnet Creator, Dope Chede, Sia Saliu, Pekot Havare, Aku, Assalamu alaikum. Assalamu alaikum, okay. Alaikum salam. Okay, good. General, Ramzan led to the Kathan Bido Abibono. General Ramzan, a sabai mad, and when Loli Lotashi and Litaku were not in Ramzan Maro, Babu Amelieva, that the Pulome, so General Blandi, Lojarevono. So a good Nine or Alumi Ramzan, a sabai ma, who somewhat target where Blandi Gori or a good Nine, Pulome. စိတ်ကျဉ်းမှုရှိရလားအားရမှုရှိရလားအခုအေးဟုတ်ကဲ့အလ်ဟမ်ဒူလာဟိုကျွန်တော်မလာခင်တုန်းကတော့ရမဇန်မြောက်ခင်တုန်းကတော့ကိုရန်တလာဝဲလုံးမယ်ပြီးတော့ကျတော့အမ်ရမဇန်စီးရီးစ်လေးကြည့်မယ်ပေါ့ပညာယူအောင်ပြီးတော့ကျတော့အဲနောက်တစ်ခုကကျတော့အဲတလာဝီကောင်းဖတ်မယ်ပေါ့ပြီးတော့ဖရက်စ်နံပါတ်တွေပေါ့အကုန်လုံးပေါ့အလ်ဟမ်ဒူလာအားလုံးကတော့အလ်ဟမ်ဒူလာလုပ်ဖြစ်ပါတယ်အလ်
စာအုပ်တွေများဖတ်တာဒီပိုင်းရှိလားမသိဘူးရှိရင်ကျွန်တော်တို့တစ်ချက်ညွှန်ပေးပါဟုတ်ကဲ့ဟုတ်ကိုလာတီလာဝက်ပြင်ဖတ်တာကဒီနှစ်ကတော့နှစ်အုပ်ပေါ့နော်အဲ့ပထမတော့ဟုတ်ကဆရာဦးမြင့်သိန်းဆရာမော်တင်မြင့်သိန်းရေးတဲ့ Islamization ပေါ့အဲ့ဆောက်ကတော်တော်ကောင်းတယ်အခုခေတ်အခြေအနေအရဆိုရင်အကုန်လုံးဖတ်တင်တယ်ပေါ့ကျွန်တော်တို့မွတ်စလင်တွေနဲ့မကအူတခြားဘာသာကြားတွေလည်းဖတ်လို့ကောင်းဖတ်ဖို့တင်တယ်ပေါ့နော်အာတော်တော်များများမာရွေနဲ့ယူဆတွေကိုခြေပါထားတယ်ဆရာကြီးကနေပြီးတော့ကျွန်တော်အဲ့ဆောက်ထဲမှာအမသာရေးပြီးတဲ့ဆရာတော်တွေရောဗုဒ္ဓတက္ကသိုလ်ကဆရာတော်တွေလည်းတော်တော်များများပါတယ်ပေါ့နော်အဲ့ဆောက်ကတော့တော်တော်ကောင်းတယ်ပေါ့နော်အာကျွန်တော်အဲ့ဥစားဖတ်ဖြစ်တယ်နောက်တစ်ခုကကျွန်တော်ရကင်း institute ကနေပြီးတော့သူတို့ကကိုရန်ကိုရန်ဆွေးနွေးပွဲတွေကို season slide လုပ်တယ်ပေါ့နော်အခုဒီနေ့ Ramadan မှာတော့ season 5စထွက်တယ် season 5စပြီးတော့တနည်းတစ်ပုတ်ထွက်တယ်ဒါပေမဲ့ဒီမတိုင်ခင် season 1 to 4ကိုသူတို့ကစာအုပ်ထုတ်ထားတယ်အဲ့စာအုပ်လေးတွေတော်တော်ကောင်းတယ်ဒါကြောင့်ကိုရန်လေ့လာခြင်းတဲ့လူတွေဆိုရင်အဲ့ကိုရန် just 1 to 4ကိုရကင်း institute မှာ download free လုပ်လို့ရတယ်ပေါ့အဲ့နှစ်ခုလေးပေါ့နော်တော်တော်ကောင်းတယ်ဟုတ်ကဲ့ပါဗျာအခုလို share လုပ်ပေးရတော့အထူးကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့ဘရိုဒါအခုအနေနဲ့ဒါခုတော်တော်လေးလဲဒါဘာကြမ်းမှာအချိန်ရနေပြီပေါ့နော်ဆိုတော့ဒါအချိန်ရတော့မှကျွန်တော်တို့ကဒါခုဘရိုဒါနဲ့ပြန်ပြီးခွဲခွာရမယ်အချိန်ပြန်ရောက်လာပေါ့နော်ဆိုတော့ဒါအခုအနေနဲ့ဘရိုဒါကိုမပြီးခင်နေတာဒါလမ်းနေတဲ့မျိုးပါရောဖြစ်နေပြီလားခင်ဗျာအော်ဟုတ်ကဲ့ကျွန်တော်တို့ကလူငယ်တွေဆိုတာလေအေးရောက်မှပို့ပြီးတော့ပြောနေလို့ပဲအဲ့လားအဲကျွန်တော်တို့ကတော့ကျွန်တော်ကတော့အေးရောက်မှပို့ပြီးပြောနေတယ်ပြီးတော့အပြီးမှပြန်ပြီးလွမ်းရတော့လွမ်းမယ်ထင်တာပဲအခုတော့ကျွန်တော်အေးပတ်ပဲတာစုနေတာပေါ့ဟုတ်ကဲ့ဘလုံးစရာတော့ဒါရွန်ဇန်ကိုမလွမ်းတာကျွန်တော်တို့8ကိုကြိုလွမ်းနေရအောင်ကြိုလွမ်းကြိုလွမ်းတယ်တနည်းမှတစ်ခါပေါ့နော်လူတွေနဲ့သက်ဆိုင်တယ်တနည်းမှတစ်ခါအကြီးရဲ့ဒါရဲ့နှစ်ခုပဲရှိတာဆိုတော့ဟမ်ဟုတ်ကဲ့ကဲဟုတ်ကဲ့ပါခင်ဗျာဆိုတော့ဒါအခုအနေနဲ့အခုလက်ရှိအခုဒါအခုကိုလည်းဘုစ်အာရချင်းနဲ့မှုရှိရဲ့ပုံမှာပဲဒီ Ramadan တဲမှာအဲ့ဒါလာကိုလက်ရှိရနေတဲ့အချိန်လေးနဲ့ပဲဆက်ပြီးတော့ကြိုးစားတော့မှလားကိုဒီကြန့်ရှိရဲ့ Ramadan ရဲ့ရည်ရွယ်ချက်တွေကိုဘယ်လိုမျိုးဖြတ်သန်းသွားဖို့စဉ်းစားတာလဲခင်ဗျာဟုတ်ကဲ့ဟိုကြန့်ရှိရဲ့ရည်ရွယ်ချက်အခုရှေးပိုင်းရည်ရွယ်ချက်မှာပေါ့ရှေးပိုင်းရက်20တုန်းကလောက်ခဲ့တဲ့အတိုင်းပဲဆက်ပြီးတော့သွားဖို့ပဲဆန္ဒရှိရတယ်အလ်ဟမ်ဒူလာအလာလည်းတော်တော်စိတ်ကိုလည်းအေးချမ်းနေဆိုတော့အဲ့တိုင်းပဲသွားပြင်ပါပါလေအာရှန်ဆိုတော့ကိုဒါကျွန်တော်တို့ဒါမွဆမ်မန်ကြီးရဲ့ပေါ့နော်မွဆမ်မန်တော်တော်များများတော့ဒီရမ်ဇန်လမှာဆိုရင်ကျွန်တော်တို့အမောလီအီဘာဒတ်ဒီပူလို့ဖြစ်တယ်ပေါ့ဗျာဟုတ်ကဲ့ဆိုတော့ဒါအခုအနေနဲ့တခြားလာတွေကိုဒီရမ်ဇန်လမှာအခုလောက်ခဲ့အမောလီအီဘာဒတ်ဒီကိုတခြားလာတွေကိုအခုဆက်ပြီးတော့ယူသွားဖို့ရှိတာဘယ်လိုမျိုးစဉ်းစားထားမျိုးရှိတယ်ခင်ဗျာအားလည်းပတ်သက်ပြီးတော့ဂျေအလ်ဟမ်ဒူလာဂျေတခြားလာတွေမှာလည်းဒီလိုပဲရမ်ဇန်မာလုတ်တဲ့အတိုင်းပဲဆက်ယူရဖို့ရှိတယ်ပေါ့အထူးသဖြင့်ကိုရန်တီလာဝိုက်ပေါ့ပြီးတော့ဖရက်စနမတ်တီပြီးတော့ကျတော့အဲစိတ်နေကြတင်းဒက်စပီတွေပေါ့အဲ့လားဒီကတော့အဲတခြားလာတွေမှာလည်းဆက်ယူသွားမှာအင်ရှာလာရှိတယ်ပါအာမင်ဟုတ်ကဲ့ပါကိုဆိုတော့ဒါကျွန်တော်တို့ဒါရမ်ဇန်အကြောင်းလေးတော်တော်လေးလေးပြောပြီးသွားပြီဆိုတော့ဘာမို့စရာကြီးပဲပေါ့ဗျာကျွန်တော်
စဉ်းစားကြည့်တခြားစဉ်းစားရင်ဟုတ်ဆိုတော့ကျွန်တော်နည်းနည်းပေါ့ပေါ့ပါပါလေးဖြစ်မဲ့မိကုံးလေးပဲသွားလိုက်အောင်ကိုဟုတ်ကဲ့ဆိုတော့ဒါကို့အနေနဲ့ဒါဝါဖြင်းအစားချင်းဆုံးပေါ့ပေါ့ဗျာအဲ့ဒါဒီတစ်ချက်ပြပြပြောလို့ရမှာဟုတ်ကဲ့ဟုတ်ဝါချင်းအစားချင်းဆုံးမဟုတ်ကကျွန်တော်တို့မန္တလေးမှာဆိုရင်တော့ရှရဝါပေါ့ရှရဝါအဓိကရှရဝါရေကျွန်တော်တို့ကပလီမာဝါဖြင်းနေကြဆိုတော့ရှရဝါရှိတယ်အဲဘဲတုပ်ရှိတယ်ပြီးတော့ကျွန်တော်နွားခွာစစ်ပေါ့အင်ဒီအာအိန္ဒိယနေရဘယ်လိုခေါ်လဲတော့မသိနွားခွာစစ်ဟင်းသူကတခါတလေကျွန်တော်တို့ဝါဖြည့်ပြီးတော့သူကကက်စီကက်စီနိုင်တယ်အတက်ကြီးထောင်းနေတော့မှာတစ်ချောင်းနဲ့ထောင်းလို့မရခါလေးနှစ်ချောင်းနေပါလေဖြစ်ဖြစ်သွားအလားကက်တယ်လေအဲအဲ့ဘနွားငခွါာလာကိုပြောရလားမသိအဲနော်လာထင်တာပဲကျွန်တော်ဘူထးင်လတာာမသိဘလဟူးုလည်းမသိခွာစင်ဟင်းလို့ပဲခေါ်တာမန္တလေးမှာအဲ့ဒါတွေကတော့တော်တော် favorite ပေါ့နော်အဲ့ဒါတွေအကုန်လုံးရောပြီးစားတာတ်ဟမ်ဆိုတော့ဒါအခုရောက်နေတာအင်္ဂလန်ပေါ့နော်โอเคโอเคကျွန်တော်အင်္ဂလန်ဟဆိိုုတော့အင်္ဂလန်အရှေ့ပိုင်းနေမျိုးလေးတစ်မျိုးပါโอเคဟုတ်ကဲ့ဆိုတော့ဒါအခုအနေနဲ့မြန်မာနိုင်ငံကိုလွှမ်းနေတာဟောဒီရမ်ဇန်မှာဆိုရင်ဟုတ်တယ်ဟုတ်တယ်ကျွန်တော်ကမြန်မာပြည်ကတော့အတော်လွမ်းတာပေါ့ရမ်ဇန်အဓိကပဲငယ်ငယ်တုန်းကဆိုရင်ကျွန်တော်တို့အများတန်းဦးလေးတွေအကိုတွေပြီးတော့ကျွန်တော်တစ်ခါအဖိုးတွေလည်းပါတယ်ပလီမာဝါဖြေကြတယ်ပြီးတော့ဝါမဖြေခင်ပလီယာလူတွေနဲ့အတူတူချက်သွန်နီးတာတို့ရှရဝါအိုးမွေတာတို့ဘာတို့ကကျွန်တော်တို့လုပ်တာလေအဲကျွန်တော်တော်တော်အချင်းချင်းချစ်ခင်မှုလည်းရတယ်အကုန်လုံးနဲ့လေပြီးတော့ကျွန်တော်အနောက်တရာဝီဆိုလဲကျွန်တော်တကယ်ချင်းတွေရှိတဲ့စီတော့ဖတ်တယ်ပြောပြောပါပါပဲပေါ့အလ hamdulillah ဒီမှာတော့အလားတွေဘာမှမရှိဘူးပေါ့နော်ပလီယာလည်းဝေးတယ်ပြီးတော့ပလီယာပလီပြီးတဲ့အချိန်ဆိုရင်ဘတ်စကားလည်းမရှိဘူးဘာမှမရှိဘူးဆိုတော့ပလီသွားဖို့လည်းခက်ခဲဖြစ်တယ်ဒီမှာကျွန်တော်လေအရင်အဆင်မပြေဘူးမြို့ကလည်းတော်တော်သေးတယ်ဆိုတော့လေဆိုတော့ဒါအခုအနေနဲ့ဒါရမ်ဇန်ရောက်ပြီဆိုရင်ဒါမြန်မာကိုလွှမ်းရတာပေါ့ဗျာနာဟုတ်တယ်ရမ်ဇန်ဝါဖီတန်းနေရာပို့ပြီးအဓိကပေါ့နော်သူကလည်းဝါဖီတန်းနေရာလေဒီမှာလည်းဘာမှမရှိဘူးဆိုတော့ဟုတ်ဝါဖီမုံစည်းရနေပါမရှိဘူးလားဗျာအေးဟုတ်ဒီမှာဝါဖီမုံစည်းတမ်းမရှိဘူးမြို့ကလည်းနေမြို့လေးဆိုတော့လေဟိုလန်ဒန်တို့ဘာလို့သွားရင်တော့ရှိပါလေလန်ဒန်တို့ဘာလို့မှလည်းတော်တော်များကျွန်တော်လွန်ခဲ့တဲ့နေ့ကတော့ဟိုလန်ဒန်မှာခီးသွားရင်တော့မုတ်ဒီဘာလို့အဲ့ကနေဝယ်ခဲ့အဲ့မှာအိန္ဒိယဆိုင်နဲ့ပေါ်တယ်ဆိုတော့လေအထောက်အကူအဲ့ဒီဘက်မှာတော့ပြောဖို့ကောင်းမှထင်တယ်နော်ဟုတ်တယ်ဟုတ်တယ်ဟုတ်ပလီရလေးတော်တော်ပေါ်တယ်အဲ့မှာလေသူကရက်ွက်တစ်ခုမှဆို3လုံးလောက်ရှိတယ်သူကလန်ဒန်ကတော့တော်တော်များဆိုတော့ဒါအခုနေနေဒီဝန်ဆောင်မှာဆိုအခက်ခဲတာပေါ့နော်အခုနေရမျိုးမှာပလီရတစ်လုံးပဲရှိရဆိုဟုတ်တယ်ဟုတ်တယ်ပလီယာတစ်လုံးပဲရှိအဲ့ဒါတော့ပလီစောက်ထားတယ်မကြသေးဘူးပြောတယ်လွန်ခဲ့တဲ့6နှစ်ကမှစောက်ထားပလီကိုလေဟိုပါမေးရတာပေါ့ပါမေးရဘာကြောင့်လဲဆိုဒီဒီနေ့ဆေးဥမာလာလုပ်တဲ့ဆရာဝန်တွေကတော်တော်များများအားရပေးများတယ်CDR ရှိတယ်ซีเรียจอร์แดนပြီးတော့ကျတော့ဒါซูดานีสเตียအများဆုံးပေါ့နော်သူတို့တွေကပူပေါင်းပြီးတော့လုပ်ပေးထားတာပေါ့ဒါပေမဲ့ကျွန်တော်တို့ကဟိုเจ้ามาเลยไอ้ซี้ยงมาเลยปรีชื่อเลยซี้ยงปรีอ่ะจรจุมมาတို့นมัสการจริงๆก็ชื่อไอ้ตราวีบาริတော့บ่มาไม่ชื่อสรุปกูดีโรซาท่าอะไรบาริก็อคเคยบาริชื่อดาวกูอสินเปียดาวกูอัลฮัมดุลิลลาห์โรซาท่าတော့อคเคยไม่ชื่อพออัลฮัมดุลิลลาห์โหอမျိုးသမီးอ่ะเลยกองต้นลงไปเลยสรุปนี่อัลฮัมดุลิลลาห์อสินเปียเลยบ่มาอคเคยไม่ชื่อมะนะกินท่าอะไรบาริแล้วไม่ชื่อวะดิပြီးတော့อခုอ่ะสาวม้วยผีท่าอ่ะไอ้มาเว้ยนี่ล่ะสรุปแล้วอสินปูปีเลยพอปูပြီးတော့ผัดปูอยู่ปูเฉยยาอัลฮัมดุลิลลาห์จีมันเดือดนะจ้าเราได้วันต่อมาเลยเสียดีอัลฮัมดุลิลลาห์จีโอเคว่าเสียกูรู้เสียชีดีขันไปแล้วผีไปได้ด้วยเลยนายเจสุติมาเลยเสียโอเคโอเคเจ๊ดูครับโอเคโอเคสลามอะสไรลากมันเลเสยียอะลัยกุมสลาม